အားလုံးမင်္ဂလာပါကျွန်တော်ကတော့မြန်မာနိုင်ငံဆွမ်းပြီးအောင်ဖြစ်ပါတယ်ကျွန်တော်ကကိုဗစ်-19ရဲ့ပတ်သက်ပြီးတော့ကျွန်တော်ဒီတလောက်လေးကျွန်တော်ဘခုတူတာလေးတွေကျွန်တော်ညဝေကျွန်တော်ပါကျွန်တော်တို့ခုလူနေမှုဘဝမှာဆိုရင်ကျွန်တော်တို့နေ့စဉ်ပြန်ထွက်နေရတဲ့လူတွေရှိတယ်လို့အလုပ်သွားနေရတဲ့လူတွေလည်းရှိပါတယ်ဒီကကကျွန်တော်တို့အခုဟန်းစနက်တိုင်းစားတော့ဟန်းကျယ်လို့စောင့်ထားမယ်ဆိ
ကျွန်တော်တို့အနေနဲ့ကဒီလက်ကိုတည်တည်ချာချာကျွန်တော်တို့စီကြောတင်ပါတယ်။အဓိကကတော့ကျွန်တော်တို့ခုအမြင်တမ်းပေါ့နော်ကျွန်တော်အပြင်ထွက်နေရတဲ့လူတွေအတွက်ကတော့ mask လေးကျွန်တော်တို့အုပ်တင်ပါတယ်။ mask ကတော့သုံးလပါတယ် mask ဆိုရင်တော့ပိုကောင်းတာပေါ့နော်။ဒီညာတော့ဒီ mask ကိုဆိုရင်လည်းကျွန်တော်တို့အခုဟုတ်တယ်ဆိုပါဆို mask ကိုကျွန်တော်ဒီလိုမျိုးအုပ်လိုက်မယ်ပေါ့နော်အုပ်ပြီးသွားပြီဆိုရင်လည်းကျွန်တော်တို့ဖဲလက်ချင်ချင်ဒီလိုမျိုးဒီကနေဆွဲပြီးဖဲတာမဟုတ်ဘဲနဲ့ကျွန်တော်ဒီကနေတည်တည်ချာဖဲရပါမယ်ပြီးတော့ချောင်းနေပါလိဆိုးတယ်ဆိုရင်လည်းကျွန်တော်တို့အနေနဲ့ tissue လို့ပါလို့ပေါ့နော်အဓိကကတော့ tissue ကိုကျွန်တော်တို့သုံးရပါမယ် tissue နဲ့ဆိုးမယ်ဒါမှမဟုတ်ဒီ mask ဆဲမှာဆိုးမယ်ပေါ့နော်ပြီးရင်ဒီ mask ဆိုပါတော့လည်းတစ်ခါသုံးပြီးဆိုရင်ကျွန်တော်လွတ်ပြစ်တင်ပါတယ်လူတစ်ယောက်ကနေတစ်ယောက်ကိုကူးဆက်တာပြီးတော့ကြောင်းလို့ကျွန်တော်တို့အပြင်မှာသွားတယ်ဆိုရင်လည်းကျွန်တော်တို့အုံးကြီးပေါ်မှာကျွန်တော်တို့ရက်တင်ပါတယ်အတီချာချာကျွန်တော်တို့လက်ကိုတီချာစီကြောမယ်လက်စီးပြီးသွားပြီဆိုရင်လည်း hand sanitizer လို့ခေါ်ရကျွန်တော် hand gel လေးတွေကျွန်တော်လက်ကိုတီတီချာသုံးပေးရပါမယ်အဲ့ဒါမှကျွန်တော်တို့လူတယောက်ကနေတယောက်မကူဆက်ပင်နဲ့ဒီလိုလူအပြင်နေပါတယ်မသွားပြဘူးဆိုရင်လည်းကျွန်တော်တို့အိမ်မှာနေတယ်ဆိုရင်လည်းခုနကလိုပြောသလိုပေါ့နော်လက်ကိုတီတီချာပုံမှန်စီကြောပေးမယ်ကျွန်တော်တို့ပုံမှန်လေးပေါ့နော်အိမ်ကြီးဝအောင်အိပ်ပေးမယ်ပြင်ညာအစားအသောက်ကိုတည်တည်မြတ်တအောင်ပုံမှန်စားမယ် vitamin C လေးတွေနဲ့ပတ်သက်တဲ့အားလေးကျွန်တော်တီတီချာစားသုံးပေးမယ်ဆိုရင်တော့ကျွန်တော်ဒီ COVID-19 လို့ခေါ်တဲ့ဒီရောဂါအားရန်ဒီကျွန်တော်တို့ကာကွယ်နိုင်မယ်လို့ကျွန်တော်ထင်ပါတယ်အတွက်အားလုံးလည်းဒီကျွန်တော်ပြောတဲ့အားလေးတွေကိုကျွန်တော်တည်တဲ့လောက်ထိပြန်မျှဝေပေးရပါတယ်ကျွန်တော်အားလုံးပဲအားကျေနပ်ကြမယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်အားလုံးကျေးဇူးတင်ပါတယ်လို့ကျွန်တော်ပြောချင်ပါတယ်